အလုံးပဲမင်္ဂလာပါရှင်ဒီကနေ့ပရိသတ်တွေကိုတင်ဆက်ပေးဖို့ရွေးချယ်ထားတဲ့သတင်းကြောင်းအရာတွေကတော့ရှမ်းပြည်စီဆိုင်နယ်ကစစ်ကောင်စီတပ်စခန်းတစ်ခုကိုကျော်လန်ရေးတပ်တွေသိမ်းပိုက်ဆိုတဲ့သတင်းတရားလွတ်တော်ရှင်နေတော်အေရလင်းထွန်းကိုစစ်ကောင်စီကထောင်ဒဏ်နှစ်နှစ်ချမှတ်ဆိုတဲ့သတင်းကြောင်းအရာနဲ့အတူနောက်ဆုံးရရှိထားတဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါရရှင်ပထမအဦးဆုံးသတင်းတစ်ပုဒ်အနေနဲ့ရှမ်းပြည်နယ်တောင်ပိုင်းပအိုးကပိုင်းအုပ်ချုပ်ခွင့်ရဒေသစီဆိုင်မြို့နယ်နောင်ထောင်ဒေသကစစ်ကောင်စီစခန်းနှစ်ခုကိုညီညွတ်သောရှမ်းတောင်ဖက်ဒရယ်တပ်ပေါင်းစုကစက်တင်ဘာ2ရက်နေ့ဝင်ရောက်တိုက်ခိုက်ခဲ့တဲ့ရုပ်သံမှတ်တမ်းဖြစ်ပါတယ်။ပြည်သူ့ကာကွယ်ရေးတပ်ရင်းလေးရင်းနဲ့ PNDF ပအိုးမြို့သားကာကွယ်ရေးတပ်တို့ကပူးပေါင်းလှုံ့ဆော်ခဲ့တဲ့အခုစစ်ဆင်ရေးအတွင်စစ်ကောင်စီတပ်သားအနည်းဆုံးအယောက်20ကိုတုံ့တင်နိုင်ခဲ့တယ်လို့ United Southern Shan Federal Union USSF ကထုတ်ပြန်ဖော်ပြပါရယ်စစ်ကောင်စီစခန်းတွေကိုတိုက်ခိုက်သိမ်းပိုက်နိုင်ပေမဲ့ GA မလုံလောက်တာနဲ့စစ်ကောင်စီကလက်နက်ကြီးတွေလေးချောင်းကပစ်ခတ်တာကြောင့်ပြန်လည်ဆုတ်ခွာခဲ့ရတယ်လို့သိရပါရယ်အခုစစ်စင်ရေကိုအမှတ်1005တရင်အမှတ်1008တရင် SSRI အမှတ် 1009 တရင်ရခိုင်အင်းလေးဒေသပြည်သူ့ကာကွယ်ရေးတပ်ဖွဲ့ IPDF NUG လက်အောက်ခံတရင်တရင်နဲ့ပအိုးမြို့သားကာကွယ်ရေးတပ် PNDF စာရဲမဟာမိတ်တရင်ငါရင်ပူပေါင်းကညီညွတ်တဲ့ရှန်တောင်ဖက်ဒရယ်တပ်ပေါင်းစု United Southern Shan Federal Union USSF အဖြစ်ဖွဲ့စည်းပြီးလုံဆောင်ခဲ့ကြောင်းလည်းသိရှိရပါတယ်ရှင်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့တရားလွှတ်တော်ရှင်နဲ့ဒေါ်အေရှာလင်းထွန်းကိုစစ်ကောင်စီထောင်ဒဏ်နှစ်နှစ်ချမှတ်အယောရီတိုင်းဟင်္ဒရာမြို့နယ်ကတရားလွှတ်တော်ရှင်နဲ့ဒေါ်အေရှာလင်းထွန်းကိုစစ်ကောင်စီကစတင်ပါဒုတိယတပတ်ထောင်ဒဏ်နှစ်နှစ်ပြည်ထောင်ချမှတ်ခဲ့ပါတယ်။အမကနိုင်ငံရေးအမှုတွေလိုက်တာများတယ်။မတရားဆက်ဆွဲဖန်ဆီးခံရတဲ့အမှုတွေကိုသူကလိုက်ပေးတာအဲ့ဒါကိုစစ်ကောင်စီဘက်ကညှို့ချဖန်ပုံရှာတယ်။ထောင်ထဲရောက်မှပုံမှားတက်လိုက်တာဘာမှမဆိုင်တဲ့ပုံမှားတက်ပြီးထောင်တွင်းတရားရုံးကနေမတရားပြည်ထောင်အမိန့်ချမှတ်ခဲ့တာလို့ပဲပြောချင်တယ်လို့ရှင်းနေတဲ့ဦးကပြောပါရယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့တန်းဆန်နဲ့ UFI အရွာကရသဆယ်ဦးကိုစစ်ကောင်စီတပ်မီရှိုးတပ်ဖြတ်စကိုင်းတိုင်းအတွင်းလေးချောင်းနဲ့မြေပြင်စစ်ကြောင်းထိုးနေတဲ့စစ်ကောင်စီတပ်ကတန်းဆန်မြို့နယ် UFI အရွာကရသတအုပ်ကိုမီရှိုးတပ်ဖြတ်သွားကြောင်းသိရပါရယ်။ရွာရဲကုမ္ပဏီအစောကြီးဝင်လာပြီးရွာသားတွေကိုဖမ်းသွားတယ်ညနေသူတို့ပြန်ထွက်သွားလို့ဝင်ကြည့်တော့အရသားဆက်ရောက်တောင်းတင်နေတဲ့ဗျာမီရှိုးတက်သွားတာလို့ဒေသခံတအူကပြောပါတယ် UFO အရွာကလာတဲ့စစ်ကြောင်းတီတမ33လက်အောက်ခံစစ်ကောင်းစီတပ်ဖြစ်ပြီးအရသားဆက်အူကိုမီရှိုးတက်ပြတ်သွားကအချို့ကိုဖမ်းဆီးသွားကြောင်းဒေသရင်းပြည်သူကခွဲရေးတက်ဖွဲ့တရင်ထုတ်ပြန်ချက်အရသိရပါတယ်တပ်ဆိုင်မြို့နယ်ဒီမြို့သားညီညွတ်ရေးအစိုးရရဲ့ပြည်သူ့အုပ်ချုပ်ရေးရန်တရားလဲပတ်နေပြီးဖြစ်ပြီးစစ်ကောင်းစီကအင်အားသုံးဖိနှိပ်ခြင်းတွေကိုဒေသခံတွေကခံနေရတာဖြစ်ပါတယ်တန်းဆိုင်မြို့နယ်မှာမြို့သားညီညွတ်ရေးအစိုးရရဲ့ပြည်သူ့အုပ်ချုပ်ရေးတရားဖော်ဆောင်ကပြည်သူ့ဘက်တော်သားနိုင်ငံဝန်ထမ်းတွေနဲ့ဌာနဆိုင်ရာလုံခြုံရေးတဲ့ပတ်လည်ရရှိကြောင်းနဲ့စစ်ကောင်စီတပ်အောက်ခံရုံးဌာနအသီးသီးမှတာဝန်ထမ်းဆောင်ရရှိတဲ့ဒေသခံနန်းစစ်တရားများအလုံးပြည်သူ့ရင်ခွင်အမျက်ဆုံးလင်းဝင်ကြရန်တန်းဆိုင်မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကစက်တင်ဘာ12ရက်နေ့မှာတရင်ထုတ်ပြန်ကြေညာထားတာပဲဖြစ်ပါရဲ့ရှင်